ဒရိုက်တာမိုက်တီခေါ်တန်းထုတ်ဆုံးမူရစီဝါများနဲ့အတူဖန်ဆီးရမိခဲ့တဲ့အတွက်ဒီကနေ့ဩဂတ်လ18ရက်နေ့ကတာမွေမြို့နယ်တရားရုံးမှာ6ရက်ရမယ်ယူခဲ့ပါဗျာ။ဒရိုက်တာမိုက်တီမောင်းနေလာတဲ့ကောင်မနေ့ကဩဂတ်စ16ရက်နေ့ညတောင်ဝင်းမြို့နယ်တောင်ဝင်းကြီးခါရွက်အရှိမြင်မြိုင်ကွင်းလန်အထက်ကတုံးရှိမှာ WY စာရမ်းမှာပန်းရောင်စိတ်ကြွယူသူစီပြား26ပြားလက်ကင်ဖုံးနှလုံးမော်တော်ယာဉ်တစ်စီးရင်မောင်းလိုင်စိတ်တစ်ခုဝီတက်တစ်ခုတို့နဲ့အတူရှာဖွေသိမ်းဆည်းရမိခဲ့လို့သိရပါတယ်ဒီအမှုတော့တာမွေမြို့မှာရက်စကန်မှာမူရစေဝါနဲ့စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေပုံမှာ16ခငယ်ဖြစ်အမှုဖွင့်အရေးယူဆောင်ရွက်လဲရှိကြောင်းသိရပါတယ်